င်္ဂလာပါ ဟုတ်ပြီပါနော်ဒီကောင်းပါစေကွာတီတို့ဂျင်နတာဒီနေ့ကျွန်တော်တို့တိုက်ခတ်ကလပ်ညောင်တော့ငွေလေးများတို့ဒါဒုတိယအကြိမ်မြောက်ပြန်လဲတွေ့ဆုံရေးဖြစ်ပါတယ်ခင်ဗျာကျွန်တော်တိုက်ခတ်ကလပ်ညောင်တော့ကပွဲထွက်လာတာတော့လူငယ်ကလေးမိုးဒီနဲ့သမူးစောကွာတီတို့ဂျင်နတာကလပ်ကကွာတီအောင်လေးမြန်မာလက်ရွေးစင်း ဟုတ်ကွယ်ထွက်လာပါတယ်ခင်ဗျာဘုန်းကြီးတို့ဘုန်းတို့ကိုလည်းအားပေးကြပါဦးဒီကွာတီတို့ကိုလည်းအားပေးကြပါဦးခင်ဗျာဒီပွဲဆိုရင်ဝိုင်းရင်သမိုင်းရည်တွေဖြစ်တဲ့ကွာတီတို့ပေါင်းလေးတို့ဘယ်ကကလပ်ညီငယ်လေးတွေကတော့ရိုးသေးသေးလေးစားစားနဲ့တရားကုန်တပါကုန်ပါကုန်တို့အား ရွှေကြိုးသာဖြင့်ရှင်းနိုင်ပါပါမမများရှိခဲ့ရင်လည်းခွင့်လို့နားလည်ပြပါလို့ပထမဦးဆုံးတောင်းဆိုချင်ပါတယ်ခင်ဗျာဟုတ်ပါဘူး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 ဟုတ
ခင်ဗျာเนาะစိတ်ကြီးရောက်ပါဘူးโอเคဝယ်စပါခင်ဗျာအခုကျွန်တော်ဘာဖြစ်ပေါ့လေးဘူဒီတပ်ဘူးတော့အားလုံးစာပေစာတင်ရရှိဦးဝယ်စပါတိုင်ကားကလည်းတော့ပတ်ပတ်ဆက်နေလိုက်ကြပါဘာလို့ဒီလိုခိုင်ခိုင်နေအားပေးတယ်ကုပတ်ချီကျေးဇူးပါဝမ်းလပရမအုံဆုံးမင်္ဂလာဆိုတဲ့ဓမ္မကိုရရှိပါ යි ခင်ဗျာဒီနိုင်ဒီသားရဲ့ဖေဖုံးလို့ပဲဒီသားရဖို့လည်းမင်းတင်လာဆက်ပြီးတော့ပါကောင်းပါတယ်ဗျာမာတော့ပါဓမ္မဓမ္မတော့ပါဓမ္မစားဖြစ်ချင်းအားလုံးစားပါဘာတော့ပါဝေးပါလေဝေးပါဘူးဘွားပါဗျာ2 1နမတ်တမတ်မင်္ဂလာပါဗျာဘာလို့ကတမတ်ပါတောင်းဘွားဒီဘွားတမတ်ဟုတ်ပါတယ်ဗျာမြမလက်ရွေးစင်ပီပီတသနော်မြမလက်ရွေးစင်ပီပီတသဖြစ်ကြောင်းတော့ဖတ်တော့အရိုက်တွေနဲ့သက်သေပြသွားပါကြီးဗျာဟုတ်ပါဘူးဗျာသမူတော်တော့လတ်လတ်ပပပဲလေပေါ်မှာကျွန်တော်တို့ဘတ်ချင်းကလေးတွေတုံးသွားတယ်ဗျာဟုတ်ကဲ့ဆိုရင်တော့3 2ပါခင်ဗျာဒါကလည်းစားပြပါဘာမှမဟုတ်ပါဘူးဘောလီကန်ပါတယ်ဗျာကိုအောင်လေးရိုက်ချက်ကိုမိုးဒီလိုက်တော့ထောက်ပါတယ်ပြီးတော့ပါ3 off ပါဗျာဟုတ်လားဒေးဒေးကန်ရပြီလူငယ်ကလေးမိုးဒီရဲ့အထောက်ကိုတတ်မှုဆိုကန်ချလိုက်ပါပြီဗျာ4 match 3 match 3ပါလား4 match 3 match မိုးဒီထားပေးပါပါလေကိုပေါ်ပါလေမလေမပေါ်ပါလေမလေမပါဗျာဟဲ့ဒီကျတော့ကောင်းပါလေကလေးတွေကတော့တီတီငြိမ်ပဲလေကျမကြီးလက်ရှိနေထားမှာတော့တီတီငြိမ်ပဲခင်ဗျာမမလေမ5 4တော်မလို့ဗျာမိတော်မလို့လူငယ်လေးမိုးတွေလဲလေးတိန်ဆောင်လေးဖြစ်သွားငါမငါမဟုတ်ပါဘူးငါမငါမ
ဲ့နှစ်သိန်းသလုံးအားပေးကြပါခင်ဗျာတစ်ဖက်မှာလည်းကျွန်တော်တို့လေးစားတန်ဖိုးထားရတဲ့ပြည်သူ့ချစ်တော်အဖိုးကြီးတွေအသင်းမှာပြောင်းလက်ရွေးစီပြပြပါပဲလေဘွားနေကန်ခွဲနေတယ်ပါပဲခင်ဗျာဟုတ်ပါဘူး6မှ6မှဒီဆိုရော7စစ်ပါလား7စစ်ပါခုနမှ6မှရတယ်ပါနော်အဲ့တိုင်းလေးကောင်းတယ်ကိုကြီးကိုကြီးဒီဘက်ဒုဘေးကိုကြီးလိုင်းဖမ်းမိလားမကြလိုင်းဖမ်းမိလားသူ့လုံးမဲ့ဖမ်းကိုကြီးကိုကိုကြီးကိုလူပိုင်းပါးကားလိုက်ပါပြီရှေ့ကဘုံနေရှိပါလားရောက်လာရောက်လာတော့လေဗျာလူငယ်ကလေးတမှုဆိုတော့ကန်နေတကန်နေချက်ပုံစံလေးပဲ87မှာဘူးရှင်မ9မှာပါနဲ့ဗျာခရူပြိုင်ခွဲကြီးတို့လုံးပြောလို့ရပါတယ်ဗျာကိုကမောင်တိုင်းကျေးဇူးပါကျောလဲရင်းနေခုံရင်းနေတုံနေပါတယ်တူတော့ပရမဟုတ်ဘာမှတလုံးပါပါပါတယ်ဗျာအားရရနေပြီလားအစ်တို့ကတော့အမှန်တူတောင်းသွားတယ်ကိုမကိုမတော့ပြန်ရရှိပါတယ်ဟိုဟောပါဗျာဟိုကောင်ကအားမရပါဘူးဟိုကောင်ပါဒါလာနိုင်ပါလားဆေမကိုမသာမန်ပိုက်ဒူဝါရတူလက်အော်ပါလက်အော်ဆယ်မဆယ်မတော့ဖြစ်သွားပါပြီဗျာဘူရီလေးရတော့โอเคစက္ကမဆမ်မပါဗျာ။နမတ်ခုနေကတော့ဒုနမတ်ခုနေကတော့တမလို့ဆို။စက္ကမဆမ်မဗျာ။လေးလေးတို့သား။လေးလေးကြားမှာ။ဒီမှာသာဝါးသာပဲ။ဟုတ်ကဲ့လို့လားဆို။မေးပေါ်တယ်။ထူတော့ထူတော့။ဟောပါတယ်ဗျာ။ကိုယ်ရတဲ့နေပေးတယ်။လေးလေးဟောပါ။ဒူရီသာဝါး။
ဟောင်းလေးကောင်းတယ်ဗျာပါတီးပါဘူးဆိုရင်တော့အဲ့ဒါစပြပါစနေမှာစတော့မှာပါဗျာဒီကဒီဝဲတွေကမာယုံရှိပါဘူးလေးပါလေးပါမာခံမာခံကောင်းပါတော့နော်အကျက်ပြင်းလို့လာတယ်ဒီပိုက်ကိုပေါ်လာတော့နော်ပိုက်ထောက်ပါချက်ပြီးပေါ်ပါထဲလိုက်ပြီမိုးဒီလေးထဲထုတ်လိုက်တယ်ဗျာဟိုကတင်းတင်းပြီးတယ်โอ้မိုးဒီလေးတစ်လုံးထဲထိုးကြည့်လိုက်တာပါပစ်တီဟိုကတကတော့လက်ရွေးချင်းပြီးပစ်တီနေပါပဲပေါင်းမှမှာတယ်ဗျာပေါင်းမှာပူတီဟောပါဗျာစလေးမစလေးပါစကားလားစကားအောင်စကားအောင်ပါဘာလို့ပြောလဲဒီကနေ့စပစ်ပါဘာလို့လဲနာဝမ်းစပစ်ပါကျွန်တော်တို့ကဆက်ပါဂျင်းနာမာသူကဆက်ပါလေးတွေကတော့လောတယ်ကြီးတော့သမုသောရိုက်ချင်းလေးတလုံးဝလွဲလို့ရှင်လာတော့မမှန်နေပါဘူးပါဝါကြီးကဲအလုံးဖတ်ပါတယ်ကနောက်တော့သမုသောရဲ့ပါဝါကြီးတော့ဘူးဆိုတော့ကိုယ်ကမှတ်ပေါ်တော့ဖိုက်ကိုဖတ်ပေးလို့ဆက်ပြီးကဲနောက်ရှင်လုံးဝမပေါ့ဒီမယ်ရီတွေကတော့တကယ်သဘာဝရှိတဲ့ကစားသမားတွေနဲ့ကစားရတယ်ကစိတ်ချလို့ရှိတယ်နော်စိတ်ကိုကြည့်ရတယ်ကလည်းတော်နေတယ်ဆီပါဆီပါအဲ့တော့အဲ့တော့ဒီလိုပေါ့အားဖြင့်အားဖြင့်တော့ဘောဆောင်တယ်ဘောဆောင်တယ်လည်းနိုင်ငံတကာရေးတယ်ပြောင်းတာလည်းအားဖြင့်ရောင်းတာလည်းဆက်တယ်ဘောဆောင်တယ်ကဲအခုဆိုရင်နှစ်မှတ်တော့ဟွာဟာသွားပါပြီကလေးတွေနည်းနည်းစိတ်တည်ငြိမ်မှုလိုတယ်ဗျແນ່ມັນໃຫຍ່ເລົາເຕີຍາວ່າບໍ່ຊ່ວຍເນາະແຕ່ນ້າແລະຈິງປ້ອງວ່າໄດ້ກັບປ້າໂຕປ້າວ່າມາໄດ້ຊ່ວຍປ້າວ່າປ້າວ່າໂຄດີດີກວ່າເດປາຕາໄຜນແປ້ເຊມມາနိုင်သွားတဲ့အသေးညာတော့စီမီဖိုင်နဲ့တိုင်းအောင်ပါပါအဲရှုံးတဲ့တည်းကပလီယော့တူပဲစိတ်ကဟဲ့အဲ့ဒီပိုက်ကိုဆောင်နေကြတာလို့ချောင်းပိုင်းတော့ခုနဲ့ရှုံးတဲ့တည်းကပြေးတာပဲဟုတ်ပါတယ်ဗျာဘာရင်တပိုင်းရင်ပြပြပဲကွဲကိုလှမ်းမှုထားပါစိတ်ကြီးတစ်ခါကြီးနေတယ်ဒါကဝါးဆောင်တာပဲပါပါပါတယ်ပါဒီနေ့စကူမစချောင်းမသုံးမတော့ဟာပါပဲစစ်တီးပါစာတော့မရဘူးတော့တော့ပန်းနေပြီဟာပြောင်းမြိတ်ထောင်လားဟောလေတမ်ဒီလိုင်းကြီးပါဒီတော့19မှာ19မှာတကားကလည်းဒီမင်းလာတော့19မှာဒီနေ့တော့19မှာ19မှာပါတင်းတော့19မှာဒီရောကိုကြိတ်ဖမ်းဖို့မေးမယ်နော်ဘာလို့20မှာ19ပါ20မှာ19မှာပါအေးဒီပါစစ်မှတ်20မှတ်ပါ80 20ပါစစ်မှတ်20မှတ်20မှတ်21 20တော့ဒီပွဲကတော့27မှတ်ပါဗျာကျေးဇူးပါစတေကလာလာရေဟိုဒီကောင်းပါ
他又最难了。你给，这个话语比我更差哇。这个来来，记住吧，怎么样？记住吧。有那个的，那那马有的新的。哦。OK。那啥给啥锅啊？လေးတွေစိတ်မငြိမ်တဲ့အတွက်အမားယုံလေးတွေဖြစ်နေတယ်ဗျာစိတ်မငြိမ်ပါဘူးအမားလေးတွေဖြစ်နေတယ်ဟိုဘယ်လောက်အချိန်ကနေ20 23 3မဟာပါကြောင်းနေဗျာ24ပြန်ပြီးပါ24 20ပါဗျာ24ပါလက်ကလည်းဒီကဲဒီကွေးမှာပါလက်ကဒီကွေးကိုပါဒီကဲဟိုးဘယ်လိုလဲဘယ်လိုလဲဘယ်လိုလဲဒီလိုင်းကြီးကလွှဲနေတယ်ကျွန်တော်တို့ဒီကဲကွေးမှာလည်းဒီကဲကွေးပါလေတိုက်ကားကလည်းလွှဲတယ်ဒီကွေးကိုနော်သူတို့ကွေးပါတယ်အတွက်ဒီနေ့နောက်ပြီးတော့ဒီမှာဆက်ကြည့်တယ်ကွဲနေတယ်နော်ဆက်ပြီးတော့ကိုတောက်ဆွနေတာကဲကလေးတွေလူငယ်လေးတွေဖြစ်တဲ့အတွက်ဓမ္မပွဲစိတ်လှုပ်ရှားရေကုန်နေလို့ဟုတ်ကဲ့တကွဲတော့ပေးလိုက်ရပါတယ်ခင်ဗျာတကွဲတော့ပေးလိုက်ရပါတယ်ကလပ်ကလေးလေးလာလို့တကွဲဓမ္မပွဲနဲ့ပြီးတော့နိုင်ပါတယ်နော်ဒီရတကွဲကျွန်တော်ဆက်ပြီးတော့ဆက်ကြည့်ရအောင်နော်ဒီလိုပါအပွဲတွေအများကြီးရှိပါသေးတယ်နော်အပွဲတွေကတော့ရှိပါသေးတယ်ဗျာဒါပေမဲ့ဒီကတော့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 
妈吧，真够凶我了，也不叫我奶妈吧。OK， 光你白白吐了吧，无所谓。我是新疆，不如宝。哇，好吧的。好吧的，男人凶凶，最重要了。另外，比你好白的，我来好白吧，这样的。你妈乖。也没事吧，我那个天气起来了。我这个你都弄妈妈我家妈妈不要我家不要傻我家定义弄嘛先说我里面不得不得对啊嘞但没有概念嘛应该是 OK 吧买 3-2 吧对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 吧我这都地，我这老妈了呀！我这都他妈的，这个有数吧？往里干，这老威吧呀！往里都妈，妈的苦，出门那边妈的妈逼来了！干啊！拍个龙虎鸟。把他们丢啊！他们变丢啊！哎呀！买 five four 吧，要打爆买嘛呗，买 five four 了。我们变配过来了，我们这边龙变多了。往里呢，过这个龙啊，蛮不稀有呀，少年。好，没亏下的你啊，还是不会的。哎，双片木匠，你看，不是我看他的编队啊，是你吗？那电脑记录高那边，好吧那边记录高呢，可是阿姐那边不咋的。你这个我的吧，我的路，我们老远，我的路啊，人挺远，我来轻松。Mat sit all aja. Mat dua. Mat tu sit all aja. Kau kau. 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 Kau kau.不理解，不理解，不理解。喂，老大娃，喂。哎呀，哥阿爹，哥阿爹干了，我的米娃呀。对不对呀？我一这楼米吧，哎呀，光你啥别个，八万一。
မတ်နိုင်ဆဲပဲမှာဗျခုနကောင်လေးကန်နေချင်းတော့မိုးရီဖက်လိုက်တဲ့အတွက်မတ်တမတ်ရရှိပါတယ်ဗျမတ်နိုင်ဆဲပြောပါပြီဝါရင်းနဲ့ကောင်လေးကိုတော့ဘုမမပါပါပါဒီဝါရင်းနဲ့ကောင်လေးကိုတော့စားပတ်ဖို့ဆိုတော့တော့ခဲနေတယ်ဗျအဲ့ဒါသူမကိုမနေပေါ့လို့မလက်အိပ်ပါဗျ။အေးဘွာတွေကိုစောင်းလုံးပေါ့ရရား။ကဲကောင်းပြီ။ဘိုးကြီးရေဘိုးကြီးစားပဲထိုးလိုက်တာဗျာ။ကွာတွေမိုက်ခေါက်ပြီးကွာတွေမှာကြာတာ။ကွာတွေဘာတွေပြတ်သွားတာဗျာ။အိပ်ပါဗျာ။မင်း11အိပ်ပါဗျာ။3မှတ်ကောင်းပါပြီဗျာ။ကိုယ်ကကြည့်လို့ကောင်းနေပါပြီဗျာ။ဝယ်ပြီးတော့ဒါလေးနဲ့ဒီဘွယ်တော့တိုက်ကားကလည်းကအမှတ်၃မှတ်ပြတ်နေခဲ့ပါပြီ။ဝါဒီရုံးနဲ့ကဲဘူးသွေးတော့တိုက်ကားကလည်းအမှတ်များတော့အတက်တမတ်ဆက်မှန်ရရှိသွားတယ်နော်။ဆက်မှန်မှာလာတော့ပါ။တိုက်ကားကတော့ဝါကောနေလို့ပါ။စတုံးမှတ်7မှတ်ပါဗျာအမှတ်3မှတ်กว่าနေပါဗျာဝါဒီတို့ဒီဘွယ်အမားလေးဘူးဘူးတို့တာပဲမှာဝါဒီတို့တက်တုံးတက်ပါလိုက်ဗျာမလောက်ပြောရပါရဒီပွဲတော့တိုက်ခတဲ့ဘက်ကနိုင်မှုလားလားရှိပါလားညာဘယ်ရရရတော့လူစားလည်းမူကြီးဒီနာရီကဆော့ပါလားဟုတ်ပြီဒဲနေဖြစ်ကြည့်ပါဟုတ်လားဒီနာရီတွေ့ရလားမို့နော်ပြန်ရင်ဒါမယ်ဒီလေးရပါမတ်6မတ်7မတ်ပါဗျာတိုက်ကားလေးဘူးဆိုရင်တော့တိုက်ကားလေးတွေ6မတ်ဒီလိုပါနောက်ထပ်တော့7မတ်ပါဟုတ်မတ်7မတ်6မတ်ဖြစ်ပါတယ်နောက်ကားလေးဝင်လာပါဘူးသုံးမလောက်ကွာတော့ဘူးလေ။ဟုတ်။ကျတာ။အိုး။ဘယ်ရတော့ဘာလို့လဲ။ဒီကတော့လိုက်တာပွာသွားတဲ့အတွက်။ဝါရီရဲ့စေချင်းမိပြီးတော့ပြန်ပြီးအောင်ပါ။ဝေးသွားတဲ့အတွက်။ဗလာနေပို့လိုက်တာဝေးသွားပါဗျ။အမတ်16မှတ်12မှတ်ပါဗျ။
တင်းချင်းရတော့ပိုက်ပေါ်ရောက်ဝိုင်းဆဲဘူးတော့မဖြစ်နိုင်ပါဘူးဗျာ။လုံးနေဆိုတော့ပိုက်လို့ဒီမောင်ကြောက်ရောင်းနေတယ်။အဲ့လိုတော့ပါလား။ဘာလို့ရောင်းလိုက်ပြန်တော့စက်ရှင်မှာစပေါ်မှာတော့ဘယ်လိုလဲ80 80မှာတောင်းခေါ်တယ်ဒါလည်းကျင်းကိုဆယ်လို့လည်းဖြစ်နိုင်ပါဗျာ40 80ပါ14 18ပါဗျာအမှတ်ကတော့ဒီကတော့ဘာတွေလို့ကျုံးမှုငားပါဗျာဟောဒီကနေတမူးတော့มาว่ะแกเนี่ยสมมุติว่าลงมาว่ะแกมาปีไล่เลยฮะเอ๊ะกระจับวะโอ้90 50ป่ะ55มาครับแม็กก็เราเปลี่ยนนี่แกไปครับ69ပါဗျာ6မှ19မှာဗျာခုနကကိုတက်မှုတော့လုံးပြတ်သွားတဲ့အတွက်အမှတ်ကနှစ်ပြန်လိုက်လာတယ်ဗျာမပေးတယ်ဒါလေး20 60ပါဗျာကဲဘူးဆိုရင်တော့ဘာကလေးဒုံလေးရအောင်ဒီတော့ဝါးချစ်တူအောင်ချစ်ပါဗျာဘယ်ဟာချီလိုကောင်းနေလဲဗျာဟုတ်ကဲ့ဟုတ်ကဲ့ဒါနဲ့ချင်းရတော့ဆယ်ဖို့ဆိုတာဖြစ်နိုင်ပါဗျာပိုက်ပေါ်နေပေါက်ပေါက်နေလို့ something ပြောင်းနေပါဘူး tower ကဘာလဲ tower ကဘာလဲဒီကတော့နိုင်ဖို့တလားတိုင်ဟုတ်ပါရဲ့ဗျာပွားတိတို့ဒီဘက်မိုးရီတို့အနိုင်ရရှိဖို့များပါရဲ့ဗျာ။ဒီနေ့ရတော့အမပွဲပွဲကြီးသားမှာနိုင်တော့ပါဗျာ။နော်ဖြစ်ပေမဲ့ဒုတိယပွဲငယ်မှာတော့ဘောကတိုက်ကားပြတဲ့ငွေလေးများကတော့ဆောင်းနေတယ်။ဘောကနေရှင်နယ်မှာတော့ဒီနေ့ရတော့ဘောကပြောလို့မရဘူး။ပါနေပါလေကြာအဲ့တော့ကိုအောင်လေးရတယ်ပေါင်လေးနဲ့ပဲဆော့ပါကြာဒီကတော့အမကွာနေတဲ့အတွက်ဒီနေ့ဆော့ပါအားလေးပြောပါဟုတ်ပါရဲ့ဗျာဒီတိုင်းအမနဲ့တော့ငါဝဲနိုင်ဖို့ဆိုတာလားလားရှိပါလေကြာနိုင်လို့ရပါလေကြာပတ်စလုံးကလည်းမျှပါလေကြာအဲ့လေစကူပါရ။မိုက်ကြီးပါ။မမတ်လောက်ပွားနေပါပြီဗျာ။ဟုတ်ပါရဲ့ဗျာ။ပြောလို့တော့မရပါဘူးဗျာ။ဒီဘွဲကယူရူဘွဲဖြစ်တဲ့အတွက်ဒီကတော့ဒီကတော့ကျွန်တော်ဒုတိယပွဲကတော့တိုင်ယာကလပ်ကတော့ပြန်နေနိုင်ရရှိပါပြီဗျာ25မဲ20နဲ့ပါဗျာအားမဲ့အကွာနဲ့ဒီကတော့ဒီပေါင်လေးတို့ဒီပွားလေးတို့အမှန်နဲ့များပါတယ်ဗျာပါပါဗျာဒီကွဲကတော့ဘယ်လိုမှအမှန်နဲ့ပွဲကွဲခေါ်တာမဟုတ်ပါဘူးဗျာတွဲခေါ်တာမဟုတ်တော့အမှန်မခံပါဘူးဒါရှုံးတဲ့အတင်းကအောက်ဆင်းရပါဗျာအောက်မှာလေ25မဲ့ကိုတပွဲပဲခတ်ရမယ်အတွက်အာဒီဘွဲရကြောလို့မရပါဘူးဗျာကြောရနဲ့ဘွားတွေတို့လည်းအောက်ဆင်းပါပါဗျာအောက်ဆင်းရင်လာတာတပွဲပဲကတ်မှာဖြစ်တဲ့အတွက်မမခံရပါဘူးဟိုဒီ
Okay, tadi apa? Senyum apa ya? Baca tulis apa ya? ก็มาเลยอ่ะมูรีโมบ่าไม่เอาก็ต้องก้าวมาเลยจ้ะเอาก็ต้องก้าวมาเลยจ้ะเอาก็ต้องก้าวมาเลยจ้ะ อ่ะตะพักก็เลยเนี่ยตัวเค้าขั้นเนี่ยขึ้นแล้วด้วยเนี่ยลีประมาณว่าเนี่ยลีอ่ะมาเหมียวอ่ะเนี่ยลีอ่ะป่วยแล้วเนี่ยอ้าเปลี่ยนเหมียวอ่ะเนี่ยเอ๊ะตะเดียวอ่ะนอกซุบป่วยลีขึ้นไปแล้วดีป่วยก็เราเอาลีเนี่ยเป็นมาเลยรู้สึกว่าเอาลีทุกคนป่วยลีเปลี่ยนเวลาไปแล้วเนี่ยเราถอดเนี่ยดีไงว่าแล้วตัวลีอ่ะป่วยดีป่วยเราก็เลยเป็นมาเลยดีป่วย ช่องเนี่ยดูว่าเราเอามาโอเคซีเกวันเนี่ยบีไอพีเนี่ยนายเนี่ยดูเนี่ยข้ามมาพี่ไปครับดีกว่าช่องเนี่ยดูว่าเราซีเกวันเนี่ยบีไอพีเนี่ยนายเนี่ยเต็มเนี่ยดีกว่าช่องเนี่ยเต็มเนี่ยข้ามมาพี่ไปอ่ะเราตะบวยเนี่ยนักสั่งงานแม่ตะบวยเนี่ยพี่ไปครับมาไม่ข้ามมาไอ้ตัวเอาไปแต่ก็เลยมี เข้ามาเลยครับเนี่ยเราจะจ้วยหนีไปครับเข้าไปครับแต่ก็จ้วยครับครับเป็นทวงครับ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 คร
好吧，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 好吧
ก็ไปแล้วตัวอะไรตัวรู้สึกอยู่ในตัวทูเนี่ยครับเอาไปแล้วกูตั้งรู้ตัวอ่ะมีมันมีอะไรเนี่ยสามีเราเจอแล้วก็เล่นกันเลยที่เกี่ยวกับมันนะเล่นกันที่เกี่ยวกับมันเลยเอา
sí, el Sony, la verdad. Fight, ไปอ่ะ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 ไปอ่
ก็มาเลยครับจ้ะมาเลยเปียกูก็ที่กะเนี้ยมาเลยเปียจ่าเลยลองเว้ยเลยเปียไปตะชิ้นนี่ตะเกก็มาก็มาเปียดิตะกะกะละกะคลิลุงเลี้ยงเนี่ยก็มาเลยเปียเนาะเราน่ะแม้อติอป่วนนี่ไปเลยเนาะงงนี่ไปเลย ก็มาเนี่ยกูเอ้คลีนี่แล้วก็มาเนี่ยกูมาเราได้แต่คลีตัวเดียวแล้วก็ขี้มาวะเนี่ยเนาะมันชัดดีเลยเจ๊ก็มาเนี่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 
他做不到起，不要做，所以他那里站了，没到我。
မှတ်စပ်ပေါ်မှာဒီလိုတော့ရေးကြည့်တဲ့အခါကျတော့ကျောင်းပါတယ်ဘာမှမလုပ်ရဘူးတာကျွေးတယ်ဘယ်လိုလဲကျောင်းပါတယ်20 21ပါဘိုးလေးတော့20ဘွားတော့21ဟိုးဒီတော့ဝမ်းကတော့22တိုင်ကားကလည်းငွေ4များကတော့သူကကြီးပါဗျာ20 20ပါဘွားဒီတော့ဒီကိုရအောင်ပါတော့ဒီကိုရအောင်ကြာခဲ့ကြာအောင်တော့ကအနေရောတော့တိုက်ကားအဲ့ဒါပုံကြည့်တာပဲအောင်ပါဘုဘကပါတော့ဘုဘကပါတော့ဒီမှာဟိုတော့အဲ့ဒါအောင်ပါလိုက်တယ်ဒါမှမဟုတ်ဒီလေးများကတော့21မိနစ်တာ16 22ပါတယ်ခွဲမှကျွန်တော်ပြန်လွှင့်ပေးမယ်เนาะကြီးရှိသူပေါင်းကျမ်းမှချမ်းသာကြပါစေ